အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီယူတျူဘ်ချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်တွေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ဟောလိုဝင်းပွဲတော်ကိုဟူတာဝူမန်ဝတ်စုံလေးနဲ့ဆင်နွဲဖို့အစီအစဉ်ဖြစ်နေကြောင်းပြသလာတယ်ဆန်ရီမုံမြင့်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့မင်းသမီးချော်လေးဆန်ရီမုံမြင့်ကတော့ဗီဒီယိုစကားတွေမ
ကျောင်းသားတွေကိုသာဦးစားပေးရန်ကုန်နေတာပဲဖြစ်ပါတယ်လူလေလာသလိုခန္ဓာကိုယ်အချိုးစားကလည်းရန်ကုန်မိမိုက်လုံးနဲ့ဆန်လီမုံမြတ်ဟာပြည်သူတွေကြားမှာတော့တော်တော်လေးရေပန်းစားတဲ့မင်းသမီးတစ်လက်ပေါ့ခင်ဗျာမင်းသမီးတယောက်ပြီးပြီးအများနဲ့အသက်အဆန်းတွေကိုဖန်တီးလုပ်တတ်တဲ့ဆန်လီမုံမြတ်ဟာဒီကနေ့ဟောလိုဝင်ပွဲတော်မှာလည်းသူ့မရဲ့လိုက်ဖက်တဲ့စကောင်းပုံစံကိုဝတ်ဆင်ပြီးဆင်
ာဝူမန်ဝတ်စုံလေးနဲ့ဆင်နွှဲဖို့အဆင်သင့်ဖြစ်နေတာကိုအခုလိုပဲတွေ့ရပါတယ်ခင်ဗျာ။ဆန်ဒီမိုးမြကတော့နှစ်စဉ်ဟောလိုဝင်ပွဲတော်မှာထူးထူးခြားခြားပုံစံလေးတွေဝတ်ဆင်တတ်ပေမဲ့ယခုတစ်ခါကတော့သူမနဲ့လိုက်ဖက်မှုအရှိဆုံးလို့ဆိုနိုင်ပါတယ်။ပရိသတ်ကြီးလည်းဝူတာဝူမန်မလေးဆန်ဒီမိုးမြရဲ့ပုံရိပ်လေးတွေကိုကြည့်ပြီးသဘောကျနေကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာ။